Happy birthday, dear Shimian. Happy birthday to you. မွေးနေ့ကတော့ဒါရိုးရိုးရှင်းမှာပဲ။အစကတော့ထွေထူးထူးဘာမှလုပ်ဖို့အစီအစဉ်မရှိဘူး။အိမ်မှာပဲနေဖြစ်မယ်ဆိုပြီးတော့အစကတော့စီစဉ်ထားပါတော့နော်။အခုတော့အလှလဲလို့ဖြစ်တယ်။ဒီနေ့ကတော့ကျွန်တော်လူ300ကျော်စာကိုဒါထမင်းကတော့ပေါ်ဆန်မွေးပါတော့။ပြီးတော့ဒီ5ကျော်ပါတယ်။ပြီးတော့သီးဆုံးပဟင်းပါတယ်။ပြီးတော့ချက်ဥပြုတ်ပါတယ်ပေါ့နော်။ဆိုတော့အရန်ပီတိဖြစ်တယ်။အရန်လည်းအခုလိုမျိုးဒါနေ့လက်စာစားချိန်မှာလူတန်းရတဲ့အတွက်လည်းအရန်ကိုဒါပြုံးပြတတ်အောင်အရန်ဝမ်းသာပါတယ်ခင်ဗျာ။26နှစ်ပြည့်အလှလေးပေါ့နော်ဒီရန်ကုန်ကလေးစေးရုံ helping မှာလာရောက်ပြီးတော့လူ300ကျော်စာလူတန်းတာဖြစ်ပါတယ်ဒီနေရာကျတော့ဒါအမအရင်တော့လည်းအလှလေးလှုပ်ထားပို့ရဲဆိုတော့ဒီစေးရုံအုပ်ကြီးနဲ့လည်းဒါကျွန်တော်တို့ ਨੇ အကုန်လုံးတည်နေပြီးသားဖြစ်နေတော့ဒါအခုလည်းဒီနေ့ကျတော့အလှရှင်မရှိသေးဘူးဆိုတာနဲ့အဲ့ဒါကျွန်တော်ဝင်နေလည်းဖြစ်တာနဲ့တိုက်ဆိုင်ပြီးတော့လှုပ်ပြသွားဖြစ်ပါတယ်ဟုတ်ဟုတ်ကဲ့မောင်လေးဒီနေ့ဒါ26နှစ်ပြည့်ဝင်နေမှာဒီတက်မကအောင်မြင်ပျော်ရွှင်ပြီးရောစိတ်ချမ်းသာပါစေလို့မိရဲ့ဆုတောင်းပေးပါတယ်ဘေးစနစ်ပြပါစေ26နှစ်ပြည့်ပြီးဒီနှစ်ပိုင်းခြားရမှာတော့ဒါအကြီးမားဆုံးပြောင်းလဲရတော့အဲ့လိုလူတွေစီကနေပြောလို့မျောလင်းချက်တွေနေလာပါတော့အဓိကတော့ဒါသူတို့ဟိုတခုဆိုလို့ရှိရင်သူတို့ပြောင်းလဲဖို့ထက်ကိုကိုယ်စိတ်ကိုယ်ပဲအရင်ဆုံးပြင်ဆင်ဖြစ်တယ်ပေါ့နော်အဲ့ဒါတော့အဓိကဒီနှစ်ပိုင်းခြားရမှာပြောင်းလဲလာတဲ့ဒါရင်ကျက်မှုလို့ပဲပြောအောင်ပါပေါ့နော်ဟုတ်အော်ဝမ်းသာရတာပေါ့အချီနူးရတာပေါ့ပြီးတော့ကိုညီမတွေလှူရဲဆိုပေမဲ့လည်းဒါကိုကိုရိုင်းပေါင်ပြီးတော့မှလောဘကုသူယူခွင့်ရဖြစ်တဲ့အတွက်လည်းကျေးဇူးတင်ပါတယ်ပြီးတော့ကိုစိုးရကလေးချက်တော့အခုလိုမျိုးကလေးစေးရုံမှာလာပြီးတော့မှလှူခွင့်ရတာလည်းတိုက်ဆိုင်မှုတစ်ခုလို့လည်းဖြစ်မြူစားပါတယ်ခင်ဗျနောက်ထပ်လည်းမုံလေးရောမလှူပါမယ်လာလှူပါမယ်နော်တော့ညီကိုရိုင်းလည်းညီကိုရိုင်းလည်းအယုံလေးပါလိမ့်နော်မောင်မတွေကတော့ကလေးချက်တယ်မီလီတက်ကလေးချက်တယ်မွေးနေ့ကတော့ဒါရိုးရိုးရှင်းရှင်းမှာပဲအစကတော့ဒါတခြားထွေထူးထူးဘာမှလုပ်ဖို့အစီအစဉ်မရှိဘူးအိမ်မှာပဲနေပြီးတော့နေဖြစ်မယ်ဆိုပြီးတော့အစားတော့စီစဉ်ထားပါဘောเนาะအခုတော့အလှလဲလို့ဖြစ်တယ်ပြီးတော့ဒါမိသားစုတွေတငယ်ချင်းတွေနဲ့အကုန်လုံးဆုံပြစ်တယ်ဆိုတော့မထင်မှတ်ပဲနဲ့ဆုံတော့အရန်ဝမ်းသာပါခင်ဗျဟုတ်ဒီနေ့တနေ့ကောလှလေးဖြစ်တယ်ဒီနေ့တနေ့ကောရိုးရိုးရှင်းရှင်းမှာပဲတိတ်တော့ထူကြတော့မရှိဘူးဒီနေ့အလှလုပ်တယ်ပြီးတော့ဒါတငယ်ချင်းတွေပြီးမှုသွားစားမယ်အဲ့လောက်ပါပဲအများကြီးထူထူရှိဟုတ်မွေးနေ့လက်ဆောင်ကတော့ခုလောစဲထီတော့အများကြီးတော့မရသေးဘူးဟုတ်အမေရောဒီရောမမရောဟုတ်မမရောပေးမယ်လို့ပြောထားတယ်ဒါပေမဲ့မရသေးဘူးပေါ့နော်ဟုတ်ဝင်လက်ဆောင်တော့မပေးရသေးဘူးဝယ်ပေးမလို့တော့ဝယ်ပေးမလို့လောက်ထားဒါပေမဲ့ तू ကြိုက်တာကိုဝယ်ပေးရတယ်လိုအပ်တဲ့ဟာဒါပေမဲ့ကြိုက်တဲ့ဟာကိုဝယ်ပေးတာပို့ပြီးတော့ကောင်းမှာတယ်ဟုတ်ရှင်ပြောလိမ့်မယ်ဟုတ်လိုအပ်တဲ့ဟာတည်းပြောရမယ်ဟုတ်တယ်ဟာခုနပြောနေတော့ပါတယ်အဲ့ဒါစီစီရအဒီနေ့ကတော့ကျွန်တော်လူ300ကျော်စာကိုဒါထမင်းကတော့ပေါ်ဆန်မွေးပေါ့နော်ပြီးတော့ဒီ5ကျော်ပါတယ်ပြီးတော့သီးဆုံးပဟင်းပါတယ်ပြီးတော့ချက်ဥပြုတ်ပါတယ်ပေါ့နော်ဆိုတော့အရန်ပီတိဖြစ်တယ်အရန်လည်းအခုလိုမျိုးဒါနေ့လက်စာစားချိန်မှာလှူဒန်းရတဲ့အတွက်လည်းအရန်ကိုဒါပြုံးပြတတ်အောင်အရန်ဝမ်းသာပါတယ်ခင်ဗျာအရန်ဟိုပီတိဖြစ်ရပါတယ်ဒါဆိုလို့ရှိရင်ဒါရန်ကုန်ကလေးစေးရုံကြီးမှာလိုအပ်နေတဲ့သူတွေပေါ့ဒါအနေနဲ့ရရက်ကရောဟောတကယ်ဟိုဒါလိုအပ်နေတဲ့နေရာမှာလိုဒါလိုဟိုလှူခွင့်ရတယ်လှူဒန်းရတယ်ဆိုတော့တကယ်ပီတိဖြစ်ရပါတယ်ဆိုတော့နောက်လေမကြအဲ့လိုမျိုးလှူဒန်းခြင်းနေပေါ့လှူဒန်းတော့လိုအပ်တဲ့နေရာလိုအပ်တဲ့လူတွေလှူဒန်းတဲ့ခါမှာကိုယ်တိုင်းလည်းဒါစိတ်ချမ်းသာတယ်ဟုတ်ကဲ့ပါမွေးနေ့မှာစစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မှမိသားစုကိုတကယ်ကိုဥဆောင်နိုင်တဲ့တာကောင်းရတနာဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဖြစ်လည်းဖြစ်နေပါပြီဖြစ်စနေပြပါစေ Happy birthday to you Happy birthday dear Shimian Happy birthday to you Make a wish ဒါအနုပညာလှူရှာမှုမှာဆိုလို့ရှိရင်လည်းကျွန်တော်အခုဒါဒီအပိုင်းမှာဆိုလို့ရှိရင်ရှားရမယ်တော့ short film လေးရှိတယ်ပြီးတော့တခြား MTV လေးရှိတယ်ပေါ့နော်ဆိုတော့အဓိကတော့အနုပညာအပိုင်းမှာဆိုလို့ရှိရင်လည်းဟိုကိုလှုပ်ချင်တာကိုအဓိကလုပ်နေပေါ့နော်ဆိုတော့အနုပညာလှူရှာမှုခက်ဆက်စိတ်လေးလည်းတွေ့ရမယ်ပြီးလို့ရှိရင်ကျွန်တော်ချပြခြင်းတဲ့ပုံစံကိုပဲဒါပြိတ္တကိုချပြမှာပေါ့နော်ဆိုတော့အဲ့အတွက်လည်းမြင်နေစောင့်ကြည့်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ဒီနေ့အလှူတော့ဘာလို့ထွက်နေတာဟုတ်ဒီနေ့အလှူကတော့ကျွန်တော်တို့ဒီကလေးစေးရုံမှာလူ350စာလူတန်းရအတွက်အကုန်လုံးလဲဒါဝမ်းမြောက်ဝမ်းသာ
တာဒုခေါ်ဆုံနိုင်ပါစေလို့ပြောချင်ပါတယ်ဒီထက်မကလည်းလူနိုင်တဲ့လူတယောက်ဖြစ်ရပါစေပြီးတော့ဟိုပရိဒအများကျိုးအတွက်လည်းအများကြီးကူညီချင်ပါသေးတယ်အဲ့အတွက်လည်းအများကြီးsupport လုပ်ပေးကြပါအောင်လို့ပြောချင်ပါတယ်မိဝော်ဒါမောင်လေးကိုရောဒါမွေးနေ့ဆုတောင်းပေးတဲ့သူတွေရောချစ်ပေးတဲ့သူတွေရောအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လူဒီချက်မကအဲဒါ support လုပ်ပေးပါအောင်လို့ရောမောင်လေးကိုလည်းဒီချက်မကအများကြီးအားပေးပါလို့ပြောချင်ပါတယ်ဟုတ်အားလုံးလည်းဒါကျွန်တော်နေ့ကိုအများကြီးsupport လုပ်ပေးပါအများကြီးလည်းထပ်ပြီးတော့ကြိုးစားပါမယ်လို့ပြောချင်ပါတယ်ဟုတ်ကျေးဇူးပါခင်ဗျာ